ရုပ်လိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးနှစ်သက်မင်္ဂလာနဲ့တူဘေးရန်ကင်း၍တာယာချမ်းမြေပါသည်ဘဝသက်နှစ်သက်နဲ့တူကံကောင်းခြင်းတွေအပြည့်အဝရရှိပါသည်နှလုံးစိတ်ဝမ်းအေးချမ်းကြပါသည်ခရစ်တက်တဲ့2023မင်္ဂလာရှိတဲ့ပေါင်းကြီးခုနှစ်နဲ့တနင်္လာအင်္ဂါနောက်နှလုံးတွဲနှစ်သုံးအတွဲမင်္ဂလာနှစ်ခုရောက်ရှိလို့လာပါတယ်မင်္ဂလာရှိတဲ့ပျော်ရွှင်တဲ့တရားမျှတတဲ့တာယာလှပတဲ့နှစ်တစ်ခုမျိုးပိဋကကြီးနဲ့အတူကဘာသူကဘာသားကြီးနှစ်သက်နဲ့အတူပြောင်းရွှေ့လာပါပြီစိတ်ရောလူရောအတွေးခေါ်အယူဆအနေထိုင်ကံတွေပြင်ပလိုက်ဖို့ကောင်းအောင်လှုပ်လိုက်ဖို့လိုပါတယ်ဥပမာဆက်လိုက်တောက်လာတယ်ပေါ့နှစ်ပေါင်းများစွာလုံးဝဖြတ်ချလိုက်ပါဒီပြည်ရင်ဆရာကြီး18နှစ်သားတွေကဆက်လိုက်တောက်တာတနှစ်ပဲရှိသေးရဖြတ်ချတာဖြတ်တာရှေ့မှာဆက်လိုက်အပုံလိုက်ထားတယ်မျိုးစုံဘီဂျီအပုံလိုက်ထားပြီးနှစ်ရောညာရောထားပြီးဖြတ်ချတာမကင်ဘူးမင်းငါ့ကိုနှိပ်ဆက်လာတာဒုက္ခပေးလာတာနှစ်ပေါင်းများပြီမင်းကြောင့်ငါဒုက္ခရောက်တယ်ငါမင်းနဲ့ဘာမှမဆိုင်တော့ဘူးအဲ့ဒါလူပြောင်းပလိုက်စမ်းပါအနည်းဆုံးအဆုတ်တက်တာဆက်လိုက်ဖို့တက်တာပတ်ဝန်းကျင်လူသားတွေတက်တာအပိရင်ဆရာကြီးအဆုတ်တွေပါကောင်းလာဒါနမူနာယခုဒီဇင်ဘာ29 2022နောက်ဆုံးရက်နောက်ဆုံးကာလနေ့ဇန်နဝါရီလ4ရက်2023စကူးမကူနှစ်ဟောင်းကုန်၍နှစ်သက်ပြောင်းတဲ့ကံလန်းကြောင်းဆက်နေရသည်ဘွားကြီးဟောပြီးမှဖြစ်ပါတယ်သူရသည်ဘွားကြီးဟာယခုမင်္ဂလာနှစ်သက်နဲ့အတူအတူနေအတူလို့အုပ်စုတွေကောင်းသောခွဲခွာခြင်းအမွေရခြင်းအမြတ်ရခြင်းတတိယဖြင့်အကျိုးဆောင်ကရခြင်းအထောက်ပံ့ရခြင်းစုမဲပေါက်ခြင်းနိုင်ငံတကာသွာလာလှုပ်ရှားမှုလုပ်နေတဲ့လူတွေအောင်မြင်သွားခြင်းအိုတိအိတိဆိုင်တိစာချုပ်အသစ်တွေလောက်ရခြင်းလူကိုယ်တစိတ်အသစ်များလောက်ရခြင်းယရနာကုံတယ်များချီးပွားချမ်းသာရရုပ်တရက်ဖြစ်တာတင်တာကွန်ဖရိတ်လုပ်တဲ့လူတွေရုပ်တရက်တင်တာအောင်တာမြုပ်နေတဲ့ငွေတွေပြန်လဲရရှိတာတစ်ဖက်မှာလဲဆုံးရှုံးမလို့လို့ဖြစ်နေတဲ့ငွေတွေပြန်ပေါ်လာစိတ်ခေါ်မှုအရာအားလုံးကိုကြော်လွားနိုင်တာအညံ့တစ်ချက်ရှိတယ်တစ်ချက်ကခေါင်းမှုဖြတ်လူလိမ်ခါတာစနစ်တကျကြီးနော်တည်တည်ချာချာဖန်သီးပြီးခေါင်းမှုဖြတ်တာလူလိမ်တာဥပမာကိုကတိန်းတစ်ထောင်ရပဲဒါကိုတိန်း600ပဲပြီးသူက400ဖြတ်ယူတာမပေးလို့ရလည်းမရဘူးအဲ့ဒီဆက်လာမျိုးနောက်ဒုတိယတစ်ချက်ကအပြောမကောင်းလို့စကားမကောင်းလို့အမှုဖြစ်သွားတာဖုံးတဲ့ရနေစကားမှားလို့ပြဿနာတက်တာစာချုပ်မှားလို့ပြဿနာတက်တာအဲ့အချက်နှစ်ချက်ရှိတယ်ဂျာနာတော့အလုံးတာတာရပါပဲမိသားစုအရေးလဲတိုးတက်မယ်ตาရေးသမီးရေးရွှေရေးမျိုးရေးဇနီးသားများအတွက်စိတ်ချမ်းသာတယ်လို့နိုင်ငံတကာမှာရောက်ရှိနေတဲ့ရွှေရည်မျိုးတွေတငယ်ချင်းတွေအထောက်ပံ့နေစိတ်ချမ်းသာမှုတွေအဲနောက်တစ်ခါပစ္စည်းအသစ်နောက်ကားရဲ့အမြတ်ဆုံးခြံရဲ့အမြတ်ဆုံးအခွန်အောက်ဒါတွေအောင်မြင်တဲ့အချိန်မင်္ဂလာတွေလည်းလုပ်ပြရလိမ့်ပွဲတွေလည်းလုပ်တက်ပြရလိမ့်ပူကောင်းအောင်ဆိုရင်ဗရမားရောင်ပြောင်ကောင်းစိတ်အောင်ပလဲရောင်အရောင်ဖြော့နက်ပြာနေညူတာရွေးပါ196ကဏ္ဍဒီဖြစ်နိုင်ရင်နိုင်ငံသားထီထိုးပြီးပါမွေးနေမှာထိုးပါအရာရာကံကောင်းမှုတလလုံးအရဟံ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 ပရိစေပါစေပါဒီရထဲမှာငွေဒီမဖြစ်မနေလိုချင်တဲ့ဆိုရင်ပြည်ကြောင်းထဲမှာဆန်တပြည်တိတိထက်ထည့်ပြီးတော့အိုက်ဆန်ကိုကျွတ်ကျွတ်အိတ်တွေကိုထက်လိုက်ပြီးတော့မှပေါက်ပေါက်တပြီထက်တဲ့အဲဒီကျွတ်ကျွတ်အိတ်တွေစာနဲ့ပေါက်ပေါက်နဲ့ရောတမဖွင့်ပြီးတော့ရေထဲမှာရှိတဲ့ငါကနန်းကုန်းမှာရှိတဲ့စာကလေးပရွက်စိတ်ပူမွားအရှင်ပြည်သူလိုက်ပြီးပက်ကျဲပြီးကျွေးငါထံကိုငါဘဝကိုငါပြည်ရဲ့ကိုငွေတွေပတ်စံတွေတင်းပြတောင်းပြဝင်လာပါသည်အလိုခုနှစ်ရလုံးလုံးကျွေးခုနှစ်ရလုံးလုံးစူတာတော်တော်တော့အံ့ဩစရာကောင်းတယ်လူတွေရှောက်မပြောနဲ့ကို့ဘာကိုလှိမ့်ပိတ်ယူလိုက်တော့အလုံးသောဘုရားပိဋကကြီး
နှစ်တင့်နဲ့အတူမင်္ဂလာပေါင်းကံကောင်းညံကောင်းပြီးလူရဆန္ဒတည်တည်ချာချာပြည့်ဝပါစေဗျာ။